ကိုနောက်ထပ်တပုတ်ကတော့ရွေးချယ်ထားတာပျောက်ဆုံးသောနေပါမုံလို့အမည်ရတဲ့ရှင်းလင်းဖြစ်ပါတယ်။ A young and new soul.